มิงลาบ้าปามิสเมกาฮงมาจูซูบ้าที่วิดีโอนี้ได้มาจะมารัวอัตสันนลานี่ปีโดสังอาลาบอเนาะแต่เนกันนี่ปีโดแต่เนี่ยโตมาช่วยกลิลี่ดีตัวคุณโยตัวเต็มหูลี่ดีอุปยบยาเองเนี่ยตุลูกกูยินในแม่กษัตริย์ลี่ดีจังอุปยบยาตัวบ้าไหมแต่มาอุ้งนี่เนี่ยกลิลี่ดีคุณโยตัวเต็มหูจังอุปยบมาสรุชินที่เอเรียเนี่ยเปย์บอเนาะลิมโยจังจะมารูปยบไหมพาเลสุพรมาอุ้งว่าฟิสิกอลโมเดลบอเนาะตากาตุเย่ที่ขนาดกูจัตตาดีจัตตาจีจัตตาตีดีบอกชิ้นเส้นลีดีบอกเนาะตัวคู่เชียงมาภายในเรื่องนั้นมีแล้วโซลูชันที่จะเนี่ยอยู่กับลีลีดีอ่ะแล้วชาวแต่หนีบีตัวรถมียากาโชคลีดีแล้วไม่ชอบแต่ตีบุis okay แต่นั่นเนี่ยที่โชคลีโซลูชันแล้วไม่ชอบตามอยู่ที่ชีเดสรถนั่นเนี่ยที่โซลูชันปุ่มมาบาไปยังมาสู้ยังมาเนี่ยถ้าเป็นแม่ตัวรถมียากลีดีอ่ะรอดีอยู่มาแลนช่างไหนเนี่ยพี่อกุญแจมาปาเป็นเนี่ยไอ้ขาจะเราดีอยู่กับลิลี่ดีอะแลนช่างยังพุชถอยลูกขอเลยหรือโดนตัวอะไรหามอยู่ตัวมันสวยตัวอะไรหามอยู่เพราะเนาะน้ากันนี่พี่ดูไลค์ได้หามอยู่ลิลี่อะหามอยู่อุตส่าห์ลิลี่ดูดูกระซ่าเพราะเนาะดีแลนช่างยังเนี่ยกระซ่าหามอยู่ก็ยังใจหนึ่งแต่เด็กเพราะเนาะแต่โชคลิลี่อะเลยดีอันนี้อุตตามอยู่ยังเซ็งเวียนซานี่พี่อันนี้อุตตาไหนเนี่ยพี่เซ็นไหนเนี่ยพี่โชคลิลี่จะเราแหละอันนี้อุตตาไปดูอากงมาเซ็นไหนเนี่ยหามอยู่เลยชีเลยเพราะเนาะอ๋อลีก้าดิบทูตเป็นสูตรชิ้นบลูมิวเซนต์อ๋อเราว่าไม่สูตรเอาสาวเต็นจ้าไปลุยอะไรปะเนาะแล้วก็ว่าที่ยูเอ็มมาที่เล่าช่างตีลีดิแต่มาบูบตัวปะเนาะที่ไฟมูดสกิลส์ปะ so อันนี้ฮาลีตัวสูตรชิ้นจะรอตัวที่บลูมิวว่าบอกกระซ่าลุยอะไรอุตส่าห์และช่างลีดิเนี่ยไก่บีว่าเรากระซ่าลุยอะไรหามอยู่ลีดิลุยไปลุยอะไรอุมาสูตรชิ้นลุยหามอยู่ลีปะเนาะแต่แพ็คบอร์ดลุยคอมเมนต์แพ็คบอร์ดสูตรชิ้นจะรอตัวดีเทลเปล่าลีดิเทปบีว่าพี่พี่ยินเซนต์ตัวปะเนาะ so อันนี้ฮาลีดิแต่ก็ไฟมูดสกิลส์กูเก่าสิเลยตัวเราไม่ยากกระซ่าสิอะเราดีไฟมูดสกิลส์กูเก่าสิเลยแต่ช้าฮาลีอุเลยตัวเตสีไปเลยที่ problem solving โอ้จะมาเปลี่ยนตัวลูกแบบที่ open ended toys สิอะปะเนาะที่ลุยมิวกูว่าทับกษัตริย์เอาทันจีนี่อะไรอุตส่าห์มีเอนเตอร์เทนลูกเด็กกษัตริย์อะไรอย่างรวยรู้ชิ้นเจ้าเนี่ยกษัตริย์อะไรอุตส่าห์กงลงอ่ะก็เลยจะคุ้มหัวตัวหูตัวเตสีเลยบอกเนาะที่ไฟมูดสกีพิชเชนเป็น problem solving creativity ตัวท้ายกงลงตัวเตสีเองสุดอุมาโซลูชันที่ packboard โซลูชัน creativity และตัวเตสีเนี่ยตัวกูที่เทรนที่เทรนอะไรตัวมีตัวรู้อย่างเลยที่ก้าที่ยูเอ็มมาจะมาจะมีโซลูชันตัวแต่คุณเนี่ยตัวพิซซี่ลี่รู้เส้นอะไรยังใจเด็กบอกเนาะสุดตัวพิซซี่มันเนี่ยมีเอาตัวเส้นในตัวที่ยูเอ็มสุดแล้วคำจ๋าดิบอกว่าตัวไอ้ที่หาลีเส้นเอาจะมาตีต่อได้คำว่าตัวตรงนี้เดี๋ยวตัวเส้นเนี่ยแล้วก็คำแอมบายเย่ขอเลยที่แอมบายเย่ที่เพลย์ดูลีเพลย์ดูบูลีสิไอ้เพลย์ดูบูลีเดี๋ยวตัวเส้นเนี่ยเส้นหลุดมียาวไว้ตัวและคู่ดีดีเดี๋ยวทำด้วยบอกว่าตัวที่ยืมมาไอ้หาลีเส้นเอาเราสเกมมาลูกขอเลยปะเนาะไอ้ที่สเกมมาจะเอาเลยจะมานับทั้งวิดีโอเลยติดลูกไปบ้างไหมก็เลยเดี๋ยวตัว repetitive action บอกทักทักลูกอะไรไอ้หาลีเดี๋ยวตัวเส้นเหวี่ยงซ่าเลยไอ้ตัวแต่ไอ้ช่วยที่ยังไม่ที่ยังไม่ยาวตาจีมาดูตัวต่อเลยแบบที่ลุงมิวชูสโลชินแดนซี่อะก็เลยลุงมิวบอกเส้นอะแต่แดนซี่อะเราใจเด็ดใจเจ้ามรดกมานำไปใช้นำทวีตอยู่แต่คุณลบอยู่ด้วยเปรียบเทียบต่อไปสวัสดีเทมาร์เราดูว่าแอมบ้ารูบี้จ้ามเจอในรูบี้อ่ะไอ้ลุงมิวพิซซี่ลี่ดูเส้นเอาแต่พอจ้ามเราด่าเลยจะมาเวฟท่าติ้งจ้าติ้งตัวยังใจเด็ดมีอย่างเส้นเลยปะเนาะอ่ะพี่ว่าเหรอแต่มิวก็จะเสียลีถ้าเล่าหูยังไงอ่ะอย่าไปตาไปที่มิวลีบอกโอ้เท่เลยอ่ะป้องเนี่ยเล่นเนี่ยเตะเอาเลยพี่ว่าเหรอเส้นหน่อยหาลีบอกเนาะส่วนอ่ะมิวลีโซลูชันเนี่ยตัวและช่างว่าลีป้องกูยาวลูกว่าส่วนที่หาเล่ากองลงมาไฟมูดสกิลส์กูตัวเต็มสิเลยถ้าเราดีฮาร์ดอ่ะมีนั่นไม่เปลี่ยนเลยจ้าบ้าที่ชาวทำไม่ดีฮาร์ดคุณที่ตัวมีนั่นไม่ใช่ลิวโซบีบาลูเชนอะไรพี่พี่จะแล้วเราสาวตัวจีบ visual tracking maybe visual tracking เราได้สาวเราตัวแต่แม่เราเทนเนี่ยบอกน้องสตาร์เลียเราตัวยังใจเด็ดตัวจำเราสับปีเราท่าท่าละดูดูแกแต่ละอ่ะเป่าเทลและเทเลอุตส่าห์แต่ละพูดดูกระซ่าเราไม่มีเลยยังมากระซ่าเรามาที่ฮาร์ดเดมก้าวตัวที่เทลลุยอะไรฮาร์ดเนี่ยเคเนี่ยลูกพ่อเป็นอกงชาวเทละส่วนอันที่ฮาร์ดตัวเซ็งเวนซ่าเลยอยู่บอกน้องที่แต่ที่ว่าสนานในวิโรสังอะไรอยู่อ่ะสวัสดีค่ะอะกูจะมาပြောတယ်ထဲอ่ะ fine motor skills จําပြောတော့ဗောเนาะကစားစရာတော့များများတော့ကျွန်မပြောသလိုပဲဒီ fine motor skills ကိုတိုးတက်စေရရဗောเนาะဒါလည်းလက်ဆောင်ရထားတာဒါကြတော့လည်းဒီအပေါ်နေပြီးတော့မှာဒူးနဲ့ထုတ်ချတာဗောเนาะဒူးနဲ့ထုတ်ချတဲ့ဥစ္စာအရင်လုံးကလည်းပြတ်ပူပါတယ်ဟိုဟာပေါ့ fine motor skill လက်ချောင်းလေးတံမှာဝို့တွက်အသုံးဝင်ပါတယ်ဘာမှပတ်စံအကုန်ကြားမခံမင်းနဲ့ fine motor skill ကိုတိုးတက်စေခြင်းနဲ့ဆိုလို့ရှိရင်ဒီ UI ကလေးတွေက traditional ဝင်နေမဲ့လို့လို့ baby လက်ဝင်နေမဲ့လို့လို့တစ်နှစ်ကျော်သွားပြီဆိုလို့ရှိရင်เนาะကလေးတွေကိုအစာလေးတွေကိုကိုယ်လက်လေးနဲ့ကိုကင်ပြီးတော့စပြီးတော့စားစေတဲ့နေပေါ့เนาะဆိုတော့အဲ့ကလေးတွေကအဲ့ချိန်မှာလက်ကလေးနဲ့ဟိုငယ်တုံးမှာဒီလက် white ခုလုံးနဲ့ကင်နေမလား pomegranate လို့ခေါ်တယ်ဒါပေမဲ့နေကြီးသွားတဲ့အခါမှာတစ်နှစ်ကျော်သွားလို့ရှိရင်တော့ပစ္စည်းတိတိလေးတွေကိုကောက်ကင်နေတဲ့ဒီလက်ချောင်းနဲ့လက်ညှိုးနဲ့ညက်တဲ့ဒီ
พินสกราปเนาะไอ้ที่เขาตู้เต้าผู้เล่นเลยเด็ดแล้วพี่เป็นเนี่ยแหละตู้ว่าเส้นเวซ่าเลยเนาะไอ้ลมีลูกผู้ด้วยส่วนแรกค่ะจะรอที่เชื่อมาไอ้กลีดีโอตู้รู้ว่าตู้รู้ซ่าสีดากะก้าวส่งมาเป็น traditional วันนี้มาเลยแต่ท่านนี่จะรู้สิกว่ากูซ่าสีเลยเนาะพี่มีเล่นวันนี้มาไม่หอบ physical motor เปลี่ยวไว้นะคือว่าพับยอมเล่นสูตรสิจะมาเราคอกเด็ดจังแบบนี้เนาะดีคอกเด็ดก็จะรอกลีดีปูไปรอติญญาชิลาบูสุราเลยคุณน่าจะอันนี้ลีดีมาเลยตู้มาติญญาชิลาเอาลูกตู้ว่าตู้ problem solving skills ดีที่หาเลยตู้ลีลาลูกยาเลยพี่น่าแท้พาลูกไปลูกยาแม่สูตรสิอภิมีเรียดับปงลีดีบ่เนาะส่วนอภิมีเรียดับปงลีดูดากาพีพีดากามิมีดากามัมมาสัตว์ที่ไอ้ลมีลูกไปจริงอภิกลีอ่ะอ๋อตู้รู้เอออภิมีเนี่ยจับปุ่มเนี่ยดูเรียนเนี่ยไม่ด้วยพี่ดอกมาตัวไม่ได้ภาษาตัวเล็กๆเลยสุดๆเช่น language บ่เนาะภาษาสกาตัวเล็กๆเนี่ยไอ้ตัวมาถ้ากาโอ้บ่เพ่เพ่เมเมมามากูกูสัตว์ที่บ่เนาะไอ้หลานลีดูตัวไอ้สกุลลีดูตัวติงยูมีอะไรไปตัวบ่เนาะส่วนถ้ากามีบ้านเลยจับปุ่มไอ้ที่หาเงินมาเป็นเนี่ยกูว่ายกคลีดีเชียสุดๆเช่นเนี่ยคุยดูจังรู้ว่าตัวไอ้ลมีบ่เนาะ figuring ลีดีบ่เนาะไอ้ figuring ลีดีเนี่ยยกคลีดีเนี่ยจับปุ่มลีเนี่ยด้วยวิวารอเลยตัวกูปีปีจีอาพีตัวกูสาเลยเช่นมาปีปีจีอาพีตาตัวกู language เลยเต็มไปใหญ่ยาวตัวมีดีcognitive skills ကိုလည်းတိုးတက်စေမှာဖြစ်ပါတယ်။ဒါ cognitive skill တိုးတက်စေတာတော့အလုံးလေးလောက်ကြမှာပါ။ဒါကတော့ဟိုစာအုပ်ဖတ်ပြတာပေါ့နော်။စာအုပ်ဖတ်ပြတာကကလေးတွေကိုဒီ cognitive skill တခုနဲ့တိုးတက်စေတာမဟုတ်ဘူး။သူတို့ကဒီဘာသာစကားဆိုင်တာပေါ့နော်။ language အရင်ရေးကြည့်တယ်။စာအုပ်ဖတ်ပြလို့ရှိရင်မိခင်ဘာသာစကားနဲ့ပဲဖြစ်ဖြစ်နိုင်ဟိုပါပေါ့နော်။ English လို့ပဲဖြစ်ဖြစ်လို့ပဲဖြစ်ဖြစ်ပေါ့နော်။ဖတ်ပြလို့ရတယ်။ဒီ cognitive skills တွေမကဘူးဘာသာစကားကိုလည်းကျွမ်းကျင်စေတယ်ပေါ့နော်။ဒီစာအုပ်လေးမှာပါတဲ့ vocabulary လေးဘောဟာရာလေးတွေပေါ့။ဒါလေးတွေကိုသူတို့ကမြင်ရဖက်များတဲ့အခါမှာပို့ပြီးတော့သူတို့ကျွမ်းကျင်သွားမယ်ပေါ့နော်။အဲ့ဒါကြောင့်မလို့စာအုပ်ဖတ်ပြတဲ့အခါမှာလည်းကျမတို့ကဒီ Montessori ရဲ့လို့မဟုတ်ပါဘူးနော်။အဲ Montessori ကတော့သူကတကယ်အယုတ်နဲ့အပြင်မှာရှိတဲ့ပစ္စည်းတွေရဲ့ဓာတ်ပုံကိုပေါ့နော်။ပါတဲ့စာအုပ်မျိုးဆိုလို့ရှိရင်ပို့ပြီးတော့ကောင်းတယ်။ဒါကဘာကြောင့်လဲဆိုလို့ရှိရင်ဟိုအစွဲထားတဲ့ပုံမျိုးဆိုလို့ရှိရင်တချို့ဆိုသိပြီး realistic မဖြစ်ဘူးပေါ့နော်။ဟိုခွေးတို့ကြောင်တို့ကမတက်ထနေတာအင်ဂျီတွေဝတ်ထားတာတော့ဒါမျိုးဆိုရင်ကျမတို့ကအပြင်မှာခွေးကိုမြင်တဲ့အခါမှာသူကဒါခွေးဆိုတာကိုတန်းပြီးတော့မသိနိုင်ပဲဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်မလို့ကျမတို့ကဒီ realistic ဖြစ်တဲ့ဟာဓာတ်ပုံလေးတွေပါတယ်စာအုပ်ကလေးတွေကိုလည်းဖတ်ပြမယ်ဆိုလို့ရှိရင်တို့ကဝါဟာလာလည်းကျွဲဝါတယ်အော်ဒီစာအုပ်ထဲမှာပါတဲ့ခွေးကအပြင်မှာရှိတဲ့ခွေးနဲ့အတူတူပါပဲလားဆိုတဲ့ဥစ္စာလည်းတို့သိသွားစေတယ်ပေါ့နော် language skills ကိုအကြောင်းကိုဆက်ပြီးတော့ပြောမယ်ဒီဘာသာစကားဆိုင်ရာပေါ့နော်ကျွမ်းကျင်ဖို့အတွက်အကြောင်းကိုဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်အားလုံးလည်းသိတဲ့အတိုင်းပဲကလေးတွေများစကားပြောပြမယ်ဆိုလို့ရှိရင်ဟိုသူကင်လိုက်တဲ့ပစ္စည်းတိုင်းကိုကပြောပြတယ်ဒါမျိုးလေးဆိုလို့ရှိရင်တို့ရဲ့ဘာသာစကားတို့အတူတူတက်လာတယ်ပေါ့နော်ဒါကကျမသမီးအကြီးရတာတကယ်တာရကပဲပေါ့နော်သူကဒီသူကငငယ်လေးတွေရဲ့စကားအရင်ပြောရဲအခုမှလည်းဒီ၃နှစ်မှတကယ်ကိုလူကြီးလိုမျိုးပြောနိုင်နေပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတဲ့ခါကျတော့ကျမက maybe I was doing something right သိတယ်မလားဟိုကလေးတယောက်နဲ့တယောက်နဲ့ရတော့ personality မတူဘူးတော်တော်လေးပဲကိုလှုပ်ပေးတာလေးတွေပေါ့မှာမူတည်ပြီးွားတော့လေသူတို့ရဲ့စွမ်းရည်လေးတွေကပို့ပြီးွားတော့တိုးတက်စေတယ်ပေါ့နော်ဆိုတော့အခုသမီးငယ်လေးကလည်းသူ့အတိုင်းပဲချီရနင်းလာမယ်လို့တော့ကျမထင်တယ်ဘာလို့လဲဆိုတော့အခုချိန်မှလည်းက तू ကတော်တော်လေးသိနေပြီသိတယ်ဆိုတော့ तू ကအရင်မပြောပေမဲ့ तू တော်တော်လေးသိတယ်ဘယ်လိုမျိုးဘယ်လောက်စကားတက်လာမလဲဆိုတော့စောင့်ကြည့်ရမှာပေါ့နော်ဒါပေမဲ့လေဒီလိုမျိုးဘာသာစကားကျွမ်းကျင်ဖို့ဘာသာစကားဆိုင်ရာတိုးတက်ဖို့ဆိုလို့ရှိရင်မြန်မာစကားပြောပေးမယ်သူတို့ကင်လိုက်တဲ့ပစ္စည်းတိုင်းကိုဒီနာမည်လေးတွေကိုပြောပြမယ်เนาะပြီးတော့လို့ရှိရင်စာအုပ်လေးတွေဖတ်ပေးမယ်ဆိုလို့ရှိရင်ဒီဘာသာစကားဆိုင်ရာမှာသူတို့ကအဲ့လိုလိုနေနေကျွမ်းကျင်လာမှာပါနောက်တစ်ခုကဒီ social emotional social emotional ဆိုတာကတော့ဒီမိဘနဲ့ပဲဖြစ်ဖြစ်တခြားလူတယောက်နဲ့ပဲဖြစ်ဖြစ်ဒီလိုမျိုးဆက်သွယ်မှုဆက်ဆံမှုပေါ့เนาะအဲ့ဒီဟာကတော့ ruby dress ဆိုတော့အထူးတလည်းသင်ပေးစရာမလိုပါဘူးဆိုတော့ तू ကသူ့ဥမာနဲ့အချိန်လောက်ကစားနေတဲ့ခါကျတော့ဒါက तू ကဟိုလုံနေကြရတာပေါ့เนาะဒါ social emotional ဆိုတာပါလဲဆိုလို့ရှိရင်ပေါ့ဟိုပစ္စည်းတစ်ခုကို sharing လုပ်တာမျိုးပစ္စည်းတစ်ခုကိုတယောက်နဲ့တယောက်အလှည့်ယူပြီးတော့သုံးတာမျိုးဒါမျိုးလေးတွေကိုသူတို့ကတဖြည်းဖြည်းနဲ့အသက်ကြီးလာတဲ့အများဒါတည်ယူလာရတယ်ပေါ့လူကြီးလုပ်တဲ့ပုံစံအတိုင်းသူကလိုက်လုပ်တာမျိုးအဲ့ဒါမျိုးပေါ့နော် तू ကဟိုပါပေါ့ကိုယ့်ရဲ့ behavior ကိုယ့်ရဲ့အပြုအမူသူက mirror လိုက်လုပ်တာပေါ့နော် like ပြီးတော့အတူခိုးတဲ့ပုံစံမျိုးပေါ့နော် so အဲ့ဒါမျိုးလေးတွေရာလေဒါ social emotional theme ပါတယ်ပေါ့ဒီ UI မှာ तू က self care စပြီးတော့လုပ်ပေးလို့ရနေပြီဒီကလေးလေးကအရင်ငယ်သေးတဲ့ဆိုပေမဲ့လေသူတို့သွားတိုက်တယ် ruby ဆိုလို့ရှိရင် तू ဟိုသူ့အမသွားတိုက်တော့လိုက်တိုက်တာပေါ့နော် amber ကတော့ तू ကစပြီးတော့လုပ်တာနည်းနည်းလေးနှေးတယ်ပေါ့ဒါပေမဲ့လေဒီ ruby က तू မလုပ်တာအကုန်လုံးလိုက်လုပ်တဲ့ခါကျတော့ तू ကသွားတိုက်နေပြီမျက်နှာတင့်နေပြီအဲ့လိုမျိုးပေါ့ပစ္စည်းတွေကောက်သိမ်းတဲ့ခါမှလည်း तू ကဝိုင်းကောက်သိမ်းနေပြီအဲ့လိုမျိုးပေါ့ဒါတွေအကုန်လုံးကလည်းဒါ social emotional တွေမှာပဲပါပါတယ်ပြီးတော့နောက်ခုကဒီဆက်စုတာပေါ့နော်ဒီရွယ်ကလေးတွေအရင်ဆက်စုတယ်ဆိုတော့ဘူးထဲမှာပါရှိလေခွက်ထဲမှာပါရှိလေအန်ဆွဲထဲမှာပါရှိလေအဲ့ဒီဟာတွေအရင်သိချင်တယ်ဆိုတဲ့ခါမှအဲ့လ
တ်မျိုးကစားနည်းလေးတွေပေါ့နော်ဆိုတော့ဘူးလေးထဲမှာပစ္စည်းအတန်ပြီးတဲ့ကြောက်ချက်လေးတွေထည့်ပေးတာတို့အဲဆိုရင်သူကဘူးလေးကိုဖွင့်ကြည့်ပြီးထဲမှာပါရှိလဲကြည့်ကြလို့နောက်တစ်ခါဒီဟို object permanent box ပေါ့ object permanent box ဆိုတဲ့ဒီ coin box ပေါ့ coin box ဆိုလို့ရှိရင်သူကအန်စွဲလေးရှိတဲ့အန်စွဲလေးတွေကိုသူကဖွင့်ကြည့်တာတို့အဲ့လိုမျိုးပေါ့နော်ပါရှိလဲဆိုတဲ့ဥစ္စာပစ္စည်းအောက်ကိုလှန်ကြည့်တာအဲ့လိုမျိုးပေါ့ဆက်စုတာပေါ့နော်အဲ့လိုဆက်စုပြီးတော့ထဲမှာပါရှိလဲဆိုတဲ့ဥစ္စာကိုလည်းသူတို့ကသိစဉ်စိတ်ကလည်းဒီရွယ်မှာပို့ပို့ပြီးတော့များလာရပေါ့နော်ဒါကတော့အဲ့ဒါတော့ဒီအသက်6လောက်လောက်ကလေးအဲ့လိုမျိုးလေးတွေကတော့ဟိုသိချင်းစိတ်ရှိတာလေးတွေကတော့စနေတာပေါ့လေစာမဲမဲလည်းဒီအရွယ်မှာလည်းတနေ့ကြုံမှာလည်းအဲ့ဟာလေးတွေကဟိုဆက်ပြီးတော့တိုးပွားလာတယ်ပေါ့နော်တော့ပစ္စည်းလေးတွေကိုဟိုဟိုပေါ့သူ့ရှေ့ကနေပြီးတော့ဖွက်ပြီးတော့ပြန်ရှာခိုင်းတာလို့ဒါမှမဟုတ်အတူတူပုံတိုင်းကစားရတာလို့ဒါမျိုးလေးတွေလုပ်ပြီးလို့ရှိရင်သူ့ရဲ့ဒီ natural curiosity ပေါ့နော်သူ့ရဲ့သိလို့စိတ်ကိုပို့ယူတော့တိုးတက်စေပါတယ်နောက်တစ်ခုကဒီ water play ပေါ့နော်ဒီရွယ်ကလေးတွေကရေဆော့ရတာအားကြိုက်တယ်ဆိုတော့အခုကတော့အပြင်မှာအရင်အေးတဲ့ခါကျတော့ water play တော့လုပ်လို့မရအောင်ဒါပေမဲ့ဒီရွယ်ကလေးတွေကရေကြိုက်တတ်တယ်ဆိုတော့ဥစားအသိထားလို့ရှိရင်မိဘတွေအနေနဲ့ကရေနဲ့ဆော့လို့ရတဲ့ဟာလေးတွေပေါ့နော်ဆိုတော့အဲ့လိုမျိုးခွက်ကလေးတွေကိုတစ်ခုနဲ့ခွက်နောက်တစ်ခုနဲ့နောက်တစ်ခုပြောင်းတာတို့အဲ့လိုမျိုးလေးပြီးလို့ရှိရင်ဟိုရေလေးတွေကိုပေါ်နေလောင်းချပြီးတော့အောက်ကဒလိမ့်တုံးလေးနဲ့လဲသွားတာဒါမျိုးလေးပေါ့နော်ဆို water play ပေါ့နော်ဆို water play လည်းလုပ်ပေးလို့ရတယ်ဒါ sensory လည်းဖြစ်တယ်ပေါ့နော်သူတို့အတွက်ဆိုတော့အဲ့ပြီးလို့ရှိရင်ဒီတဲနဲ့ဆော့တာတို့ဂျုံနဲ့ဆော့တာတို့ပြီးရင်နောက်ကဆန်နဲ့ဆော့တာတို့ပေါ့နော်ဒါမျိုးလေးလည်းလုပ်ပေးလို့ရတယ်ဒါပေမဲ့တစ်ခုတတိထားမှာဒီရွယ်ကလေးလေးတွေကပါဇက်ထဲကိုပစ္စည်းတွေကောက်ထည့်နေတော့မှဖြစ်တဲ့အတွက်ကြောင့်မလို့ဒီပဲတို့အဲ့လိုမျိုးပေါ့နော်ဟိုဆန်စီတို့အဲ့လိုမျိုးဟာလေးနဲ့ပေးကစားမယ်ဆိုလို့ရှိရင်တော့မိဘကတေချာကြည့်စောင့်ကြည့်နေဖို့တော့လိုအပ်တယ်ပေါ့နော်ဆိုတော့အားဆိုလို့ရှိရင်ဒီထဲမှာကျွန်မဒီ domain လေးခုပေါ့နော်ဒီ label လေးခုအကြောင်းကိုကျွန်မစုံအောင်လို့ပြောပြသွားပြီလို့တော့ထင်ပါတယ်အဲနောက်ထပ်ရှိတာဒီရွယ်ကလေးလေးတွေကဟိုတနည်းဆိုရင်မဲ့လဲသူတို့ကဟိုပေါ့ဟိုကြီးကြတာမျိုးလေးတွေ tantrum ပြတာမျိုးလေးဆိုတာလည်းရှိတတ်နေပြီပေါ့နော်ဆိုတော့အဲ့ဟာလေးလက်တိထားစေချင်ပြီးအစားဆိုလို့ရှိရင်လည်းအတင်းကျိုးရင်မစားကျင်တော့တဲ့အရွယ်ဆိုတော့ကျွန်မရှင်းပိုင်းမှာပြောသလိုပဲဒီဟာကာကွက်ကိုစားစေချင်ရသူ့ရဲ့ဒီလက်ချောင်းလေးတွေတက်မှာပေါ့နော် pencil graphs ကိုလည်းတိုးတက်စေတယ်နောက်ခါဒီရွယ်မှာ तू ကစားဆိုရင်မစားဘူးဆိုတဲ့ဒီလိုမျိုးပေါ့ဒီ tantrum လေးတွေအစားနေတဲ့အတွက်ကြောင့်မလို့လေအဲ့လိုမျိုးမိဘနဲ့နဲ့ကလေးရဲ့ဂျာမရှိတဲ့ဒီလိုမျိုးဟို power struggle ပေါ့အဲ့ဒီဟာတွေမရှိအောင်လို့ဆိုလို့ရှင်သူ့ကသူစပြီးတော့စားစေတင်ပါလေပြီးလို့ရှင်ဒီရွယ်ကလေးတွေကပစ္စည်းကိုပစ်ပေါက်တာပစ္စည်းတွေကိုပစ်ပေါက်တာမျိုးအမေကိုပြန်ကောက်ခိုင်းတာမျိုးအောက်ချတာမျိုးဒါမျိုးလေးတွေကလည်းဒါဟာပုံမှန်ဖွံ့ဖြိုးမှုဖြစ်စဉ်ဖြစ်ပါတယ်အဲ့ဒီဟာကိုလည်းသိထားစေချင်ပါတယ်เนาะဆိုတော့ okay အားဆိုလို့ရှင်ကျွန်မဒီအထက်မှာပြောတာတွေတော့တော်တော်များသွားပြီဆိုတော့ဒီ video တော့ဒီမှာပဲရက်လိုက်မယ်အထောက်အကူဖြစ်မယ်လို့ပြောလင်းပါတယ်တခြားဒီအသက်15လနေပြီးတော့16လအတွက်ကလေးတွေလို့တခြားနောက်ထပ်ကြီးသွားတဲ့ကလေးတွေအတွက် activity လေးတွေ milestone လေးတွေ video လေးတွေလည်းဒီဘက် link နဲ့မှာထည့်ပေးထားရယ်เนาะ okay အားဆိုရင်နောက်မှတွေ့မယ် bye bye